ေးဆက်အပ်ပါတော့မိဘပြည်သူညီကောင်မောင်နှမများလုံးမဲမင်္ဂလာပါရှင်အခုတင်ဆက်ပေးမှာကတော့ Voice of People ပြည်သူ့တန်းစီစဉ်မဲဖြစ်ပါတယ်ဒီစီစဉ်ကိုစီစဉ်တင်ဆက်သူများအဖြစ်ကျွန်မကလျာဏီကျွန်တော်ပြည်ဖြိုးရင်းတော့နေပြီးတော့စီစဉ်တင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါရှင်ဒီစီစဉ်အရဆိုရင်တော့မိဘပြည်သူများကြုံတွေ့နေရတဲ့အခက်အခဲတွေကိုတစ်ဖက်တစ်လမ်းကနေပြည်လေးအောင်ဖြေရှင်းပေးနိုင်ဖို့အတွက်မြစ်တာဖြင့်စီစဉ်တင်ဆက်တဲ့အစီအစဉ်ဖြစ်တာကြောင့်မြေတူတူတရားမြေတိလူဖွဲ့စည်းကိုမှထိခိုက်နေတာပျက်စီးစေလိုတဲ့ရည်ရွယ်ချက်မရှိပါကြောင်းနဲ့ဒီစီစဉ်ကိုပေးပို့လာတဲ့ရှင်ဖွင့်စာများအားလုံးဟာလည်းပြည်သူများရဲ့ရှင်ဖွင့်တန်အစ်အမှန်များသာဖြစ်ကြောင်းကိုလည်းရိုသေသေးစားစွာနဲ့ကြိုတင်ဆင်ခံကြင်ပြအပ်ပါတယ်ဟုတ်ကဲ့ပါအခုဆိုရင်တော့မြန်မာနိုင်ငံအနှံ့အပြားမှာနေထိုင်ကြတဲ့ပြည်သူများပေးပို့လာတဲ့ရှင်ဖွင့်စာတွေကိုတင်ဆက်ပေးမယ် Voice of Peopleပြည်သူတန်းစီစဉ်ကိုအခုပဲစတင်ပါပြီရှင်။ပြပြရေမင်္ဂလာပါ။မင်္ဂလာပါကလေးအိုင်။ဟုတ်ကဲ့အခုဆိုရင်ကျွန်တော်လက်ထဲမှာနည်းနည်းလေးကပြပို့လိုက်တဲ့မိဘပြည်သူညီကောင်မောင်နှမများအားလုံးရေပေါ့နော်။ကြည်ရှင်ဖွင့်လွာရေရောက်ရှိနေပြီဖြစ်ပါတယ်။ဟုတ်ကဲ့ပါ။ဟုတ်ကဲ့ပါကျွန်တော်ကနေပြီးတော့ပထမဆုံးရှင်ဖွင့်စာလွာတစ်စောင်ကိုကျွန်တော်ဖတ်ပြပေးလိုက်မယ်နော်။ဟုတ်ကဲ့ပါရှင်။ဟုတ်ကဲ့ပါကျွန်တော်စီရောက်ရှိနေတဲ့ရှင်ဖွင့်စာလွာကတော့အလုံးမျိုးနဲ့မိုးကောင်းတစ်စိတ်ဝင်မာနေထိုင်တဲ့ဦးထင်းအောင်ကနေပြီးတော့ပြပို့ထားဖြစ်ပါတယ်။ဦးထင်းအောင်ပြပို့ထားတဲ့ရင်ဖွင့်စာလွာမှာတော့ Editor ခင်ဗျာရန်ကုန်တိုင်းဒေသကြီးအလုံးမျိုးနဲ့စောရံပိုင်းအနောက်ရက်ကွာမိုးကောင်းတစ်စိတ်ဝင်အတွင်းနှစ်ရှည်လာများနေထိုင်ခဲ့ကြသူတွေကိုပြောင်းရွှေ့ဖယ်ရှားခိုင်းတဲ့အတွက်အိမ်တော်စု298စုမှလူဦးရေ1928ဦးလို့သွားလာကိုဝဆရာမရှိတဲ့ဒုက္ခဖြစ်နေတဲ့အတွက်နိုင်ငံတော်မှလူကြီးမင်းများသိစေရန်ရှင်ဖွင့်လိုက်ပါတယ်ဆိုပြီးတော့အစချီပေးပို့ထားဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါကျွန်တော်နေထိုင်တဲ့မိုးကောင်းတစ်စိတ်ဝင်ကအင်ဂျင်များဆိုတာခုမှကျူးကျော်နေတဲ့သူတွေမဟုတ်ပါဘူးလုံးခဲ့တဲ့နှစ်ပေါင်း30ကျော်ကလေးကနေခဲ့တာပါလက်ထဲမှာကိုရမ်းမရှိကြပေမဲ့နှစ်ရှည်လာများအချိန်အကြာကြီးကလေးကနေထိုင်ခဲ့ကြတာဖြစ်ပါတယ်ဘိုးကောင်တစ်စိတ်ဝင်ဟာအရင်က 29.51 ဧကတာရှိခဲ့ပေမဲ့အခုတော့ area 2ဆလောက်ကျယ်ဝန်းသွားပါပြီ2014ခုနှစ်ဇွန်လ25ရက်နေ့တော့ကမြမစီးပွားရေးဥပိုင်ကမ္ပဏီလီမိတက်နဲ့အေဒင်ဆောက်လုပ်ရေးလုပ်ငန်းတို့ကမိုးကောင်တစ်စိတ်ဝင်အတွင်းနှစ်ရှည်နေထိုင်ခဲ့သူတွေကိုခေါ်ယူတွေ့ဆုံပြီးဖယ်ရှားပေးဖို့ပြောပါတယ်ကျ35သိန်းပေးပြီးဖယ်ရှားခိုင်းတော့ဒီငွေလေးနဲ့ဗမာမှာမြေအစားအိမ်စားပြန်မရနိုင်ပါဘူးမြေစည်းအိမ်စည်းအစမတန်မြင့်တက်နေချိန်မှာနေစရာပြန်ရဖို့ဝယ်စရာငွေမရှိပါဘူးတကယ်လို့နိုင်ငံတော်စီမံကိန်းတစ်ခုခုကြောင့်ဖယ်ရှားပေးရမယ်ဆိုရင်လေနေရာတစ်ခုခုမှာပြန်လဲချချပေးစီချင်ပါတယ်ပြောင်းရွှေ့ငှားရစေအတွက်သူတို့ပေးတဲ့နှုံချနဲ့လက်ရှိပကတိပေါက်စင်းနေရတော့အင်မတန်မှကွာဟနေတဲ့အတွက်ပြောင်းရွှေ့စီငှားရစီပြန်လဲပြင်ဆင်သတ်မှတ်ပေးစီလိုပါတယ်တကြီးရွယ်ဦးများចောင်းနေကလေးငယ်များចောင်းပညာရေးမထိတ်ခိုက်စေရန်ပွင့်လေးရှာသည့်တစ်ခုကိုအချိန်ပြောင်းရွှေ့ပြီးဖယ်ရှားခိုင်းမှအစဉ်ပြေပါလိမ့်မယ်။တို့ပါ၍အလုံးမြွတ်နေမိုးကောင်းတစ်စိတ်ဝင်အတွင်းမှာနှစ်ရှည်နေထိုင်ခဲ့တဲ့မိသားစု298စုရဲ့အခက်အခဲကိုခုလိုမျိုးပဲတင်ပြအကူအညီတောင်းခံလိုက်ပါတယ်ဆိုပြီးဦးထင်အောင်နေပြီးတော့ပြပို့ထားဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါပြောရင်ဒီစားဆိုရင်တော့ဒါအလုံးမြို့နယ်မိုးကောင်းတစ်စိတ်ဝင်မှာနေထိုင်ကြတဲ့အိမ်တော်စုပေါင်း298စုလူဦးရေစုစုပေါင်းဆိုရင်တော့ဒါ1000ကျော်ပါတယ်ဟုတ်ကဲ့ပါသူတို့တွေကြုံတွေ့နေရတဲ့နေစရာအခက်အခဲနဲ့ပတ်သက်တာကိုပြည်လဲအောင်ဖြစ်ရှင်းပေးနိုင်မှုအတွက်သူတို့ကြုံတွေ့ရတာလေးကိုရှင်းဖွင့်ပြပြထားတာပါဟုတ်ကဲ့ပါခင်ဗျာသူတို့အနေနဲ့ဒီနိုင်ငံတော်စီမံကိန်းတစ်ခုကြောင့်ဖိရှားပေးရမယ်ဆိုရင်လည်းပေါ့နော်နေရာတစ်ခုမှာပြန်လေနေရာချထားပေးဖို့သူတို့အနေနဲ့ဒီပေါ့နော်မေတ္တာရက်ခံလာတာဖြစ်ပါတယ်ဟုတ်ပါတယ်ဟုတ်ကဲ့ပါခင်ဗျာဒါဆိုရင်တော့ကျွန်တော်တို့ခုဆိုရင်ကျွန်တော်တို့ရဲ့ Facebook ပြည်ပဲပြည်သူ့အသံစီစဉ်ရနေပြီးတော့ဦးထင်းအောင်ပေးပို့လိုက်တဲ့ရှင်ဘွတ်စာလောက်ကိုလည်းကျွန်တော်တို့ဖတ်ပြပေးပြီးပြီဆိုတော့ကလေးအနေနဲ့နောက်ထပ်ရှင်ဘွတ်စာလောက်တစ်စောင်ဖတ်ပြပေးပါအောင်နော်ဟုတ်ကဲ့ပါရှင်အခုဆက်လက်ပြီးတော့ရင်ဖွင့်စာပေးပို့ထားတာကတော့မြောင်းမြားမြို့မှာနေထိုင်တဲ့ကိုဆွေကနေရင်ဖွင့်စာပေးပို့ထားတာပါဟုတ်ကဲ့ပါဘလို့ရှင်ဖွင့်စာမျိုးပေးပို့ထားလဲဆိုတော့ဖတ်ပြပေးပါအောင်ဟုတ်ကဲ့ပါရှင်သူပေးပို့ထားတဲ့ရင်ဖွင့်စာကတော့အဲဒါခမရမြောင်းမြားမြို့မြရရနာရက်ကွက်မှာရှိတဲ့နဝရက်လမ်းမကြီးဟာလမ်းခင်းဖောက်လို့မှုအပီးတိုင်းအဆုံးမတက်ပေတဝက်တစ်ပြက်သာဖြစ်နေခြင်းနဲ့ပေ90ရှိတဲ့ချောင်းကူးတရာဟာလေပျက်စီးယုံရင်းနေခြင်းတို့ဟာခီးသွားလာသူတွေအတွက်ရင်မတော်တဆမှုတွေမကြခဏဖြစ်ပေါ်နေရကြောင်းအများပြည်သူများသိအောင်ရုပ်တံဌာနမှာပေးစာအဖြစ်ပေးပို့လိုက်ပါတယ်လို့အစချီပြီးတော့ရေးသားပေးပို့ထားပါတယ်ဟုတ်ကဲ့ပါဘလို့များဆက်ရေးထားသေးလဲခင်ဗျာဟုတ်ကဲ့ပါရှင်ဒီဆက်ပြီးတော့သူရေးသားထားတာကတော့မြောင်းမြမြို့ကနဝရက်လမ်းမကြီးကို2014ခုနှစ်ဇန်နဝါရီလ22ရက်နေ့ကစပြီးကွန်ကရစ်လမ်းခင်းခဲ့တာဒီကနေ့ထိမပြီးသေးပါဘူးစီမံတရားရေးဌာနကျေးလက်ဒေသဖွံ့ဖြိုးတိုးတက်ရေးဌာနရက်ကွက်မြို့ရာနေပြည်သူများစတဲ့သက်ဆိုင်သူတွေဟာဟိုလူလွှဲချဒီလူလွှဲချလုပ်နေပြီးအမြန်ပြီးစီအောင်ဆောင်ရွက်မပေးကြပါဘူးလမ်းကအလွန်ကျဉ်ပြီးယုံယွန်းနေတဲ့ချောင်းကူတရားပေါ်မှာရင်တိုက်မှုတိမ်မမှုတွေခဏခဏကြားရပါတယ်တရားပေါ်မှာဆိုင်ကဲမောက်လို့မြို့နယ်စီပင်ဒူဦးစီးမှုတောင်ဘယ်ဘက်ချက်တော့ကြိုးဘူးပါတယ်ထော်လာကြီးတွေကားတွေလမ်းချော်တာတွေကလည်းခဏခဏဖြစ်တတ်ပါတယ်
ဒါကြောင့်နော်ရက်လမ်းမကြီးကိုတဦးနဲ့တူလွှဲချမနေကြဘဲနဲ့အမြန်ဆုံးပြီးစီအောင်ခင်းကျင်းဆောက်လုပ်ပေးပါရင်တင်ပြလိုက်ပါရခင်ဗျာဆိုပြီးတော့မြောင်းမြမြို့မှာနေထိုင်တဲ့ပြည်သူတဦးဖြစ်တဲ့ကိုဆွေကနေပြီးတော့ရင်ဖွင့်စာရေးသားပေးပို့လိုက်ပါရဟုတ်ကဲ့ပါကလျာရဲ့အခုကိုဆွေပြပို့ထားတဲ့ရင်ဖွင့်စာတော့တို့အနေနဲ့ဒီလမ်းခင်းမှုမပြီးစီးတဲ့ခံစားနေရတဲ့ဟုတ်ပါဘောနော်ပြန်လာပါဟုတ်ကဲ့ပါခက်ခဲတွေကိုချင်ပြချတာပါချတာပါဟုတ်ကဲ့ပါလန်ကင်းဖောက်လို့ဘူးအပိတိုင်အဆုံးမတက်တဲ့အတွက်ဒီသွားရလာရတာလည်းတကယ်ဒုက္ခတွေမှာမှန်ပါပဲဟုတ်ကဲ့ပါဒါဆိုရင်တော့ကျွန်တော်ဒီ2014ခုနှစ်ဇန်နဝါရီလ22ရက်နေ့ကနေဆောက်လုပ်ခဲ့အဖောက်လုပ်ခဲ့ရဆိုတော့အခုဆိုရင်တော့ကျွန်တော်တို့ဒီ6လပိုက်ထိရောက်ရှိလာပြီဆိုတော့9လကြာသွားခဲ့ပြီပေါ့နော်ဟုတ်ပါတယ်ဟုတ်ကဲ့ပါအခုဆိုရင်တော့ကျွန်တော်တို့ဒီကိုဆွေပြပူထားတဲ့ရှင်ပွင့်စာကိုလည်းကျွန်တော်တို့ရဲ့ Facebook ပြပဲပြည်သူ့အသံစီစီကနေပြီးတော့ဖတ်ပြပေးပြီးဖြစ်ပါတယ်ဒါကြောင့်ကျွန်တော်ကနေပြီးတော့နောက်ထပ်ရှင်ပွင့်စာလောတစ်စာကိုကျွန်တော်ဖတ်ပြပေးလိုက်မယ်နော်ဟုတ်ကဲ့ပါဖြူနောက်ထပ်ရင်ဖွင့်စာကတော့ဘယ်မြန်မာနိုင်ငံဘယ်နေရာမှာနေထိုင်တဲ့ပြည်သူတို့ကဘလို့အကြောင်းအရာတွေကိုရင်ဖွင့်ထားလဲဆိုတာလည်းပြပြပေးပါဦး။ဟုတ်ကဲ့ပါကြည်။အခုတစ်ခါပြပို့ထားတာကတော့အချင်းဦးစီးဌာနမှာဝန်ထမ်းဟောင်းကပြပို့ထားဖြစ်ပါတယ်။ဟုတ်ကဲ့ပါရှင်။ဟုတ်ကဲ့ပါအချင်းဦးစီးဌာနမှာဝန်ထမ်းဟောင်းကပြပို့ထားတဲ့ရင်ဖွင့်စာကတော့ကိုအေးမင်းအောင်ဖြစ်ပါတယ်။ကိုအေးမင်းအောင်ပြပို့ထားတဲ့ရင်ဖွင့်စာမှာတော့အက်ဒီတာခင်ဗျာကျွန်တော်ဟာအင်းစင်အချင်းထောင်မှာတာဝန်ထမ်းဆောင်ခဲ့တဲ့ထောင်တပ်သားဟောင်းအေးမင်းအောင်ဖြစ်ပါတယ်။2013ခုနှစ်ဇူလိုင်လအတွင်းကပုံမှန်16နဲ့တရားစွဲဆိုခံရလို့အကျဉ်းချနေတဲ့အချုပ်သားတွေပေါ်ကုထိလက်ရောက်ကျူးလွန်ခဲ့မှုအတွက်ကာယကရှင်အားလုံးကိုတောင်းပန်ပါတယ်ခင်ဗျာကျွန်တော်ရဲ့အစိတ်အခံမသိင်စင်မှာဖြစ်ပွားခဲ့တဲ့ကျူးလွန်မှုကိုတော့ယောက်ျားပီသားစွာတောင်းပန်ကြောင်း Skynet မှာပြောပြချင်ပါတယ်2013ခုနှစ်ဇူလိုင်လ18ရက်နေ့မှာအင်းစိန်ထောင်မှာအချုပ်ကြခံနေရတဲ့တော်ဝင်အလို့သမားကိုဦးတဲကကိုတီဟကိုကိုဆိုသူကိုရှုံးထုတ်စင်မှာလေကရုံးအင်ဂျီဝက်တာနဲ့ပတ်သက်ပြီးစကားခြေတင်ပြောခဲ့ရပါတယ်စကားများပြီးစိတ်အခက်မသင့်လို့ကိုထိလက်ရောက်ကျူးလွန်မှုဖြစ်သွားခဲ့ပါတယ်။အဲ့ဒီလူသမားတွေကမချေနပ်လို့အင်းစင်တရားရုံမှာနာကျင်စီမှုချိန်ချောက်မှုစတဲ့အမှုတွေနဲ့ပုံမှန်3ခုနဲ့တရားစွဲခဲ့ပါတယ်။ပြည်ထောင်စုဝန်ကြီးဌာနကကျွန်တော်တို့ကိုတရားစွဲခွင့်ပြုလိုက်တဲ့အချိန်ကစပြီးတော့ကျွန်တော်ကိုတာဝန်ကနေရက်စဲခံခဲ့ရပါတယ်။အကျဉ်းထောင်ဥပဒေအရ15ရက်ကြာဖမ်းဆီးထိန်သိမ်းမှုပြစ်ဒဏ်ကိုလည်းခံယူခဲ့ပြီးပါပြီ။အခုတော့အလုပ်ထုတ်ခံရလို့တာမန်အရသာတူဖြစ်သွားပါပြီ။အခုတောင်းပန်မှုကိုအရသာတယောက်အနေနဲ့ပြုလုပ်ကြဖြစ်ပါတယ်။ကျွန်တော်တို့ရဲ့အထက်အရာရှိဖြစ်ခဲ့တဲ့ထောင်မကြီးတာဝန်ခံအောင်အန်ဂယ်ကြီးကလည်းအခုပွဲမှာသူ့ရဲ့တာဝန်ကိုကြီးပွန်စွာမထမ်းဆောင်နိုင်ခဲ့လို့တောင်းပန်ချောင်းကိုပြောကြတာကိုလည်းမီဒီယာများအားလုံးအသိပေးဖြစ်ပါတယ်။ထောင်ဝန်ထမ်းများနဲ့အလို့သမားတွေရုတ်ရွတ်တဲတဲဖြစ်လို့အချုပ်ကျအလို့သမားတွေကဖြည့်ရှင်းပေးဖို့တိုင်ကြားတဲ့အခါမှာဖြည့်ရှင်းမပေးနိုင်ခဲ့လို့အန်ကစ်ကိုတရားစွဲခဲ့တာဖြစ်ပါတယ်။အန်ကယ်လည်းပြင်ဆင်ယူခဲ့ပါပြီ။အခုကျွန်တော်တို့နေရာစလုံးကကျူးလွန်ခံခဲ့ရတဲ့အလို့သမားတွေကိုလူကြီးလူကောင်းပြည်သားစွာဝင်ချတောင်းပန်ပါတယ်လို့ Skynet VOB မှာတဆင့်တင်ပြလိုက်ပါတယ်ခင်ဗျာဆိုပြီးတော့ပေးပို့ထားဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါပြောရင်ဒါဆိုရင်တော့ဒီအင်းစိန်အချင်းထောင်မှာတာဝန်ထမ်းဆောင်ခဲ့တဲ့ထောင်တက်သားဟောင်းတူကနေပြီးဒီသူကိုတိလက်ရောက်ကျူးလွန်ခဲ့တဲ့သူတွေပေါ်မှာပြန်လည်တောင်းပန်နေစာလေးပါဟုတ်ကဲ့ပါကျွန်တော်တို့မြန်မာလူမျိုးဗုဒ္ဓဘာသာမြန်မာလူမျိုးများအနေနဲ့အခုဒီကိုမှားခဲ့တဲ့အမောက်ပေါ့နော်ဒါအမောက်သိပြီးတော့ပြန်လည်ပြင်ဆင်ပြီးတောင်းပန်တာဆိုရင်တော့ဒါမင်္ဂလာတစ်ပါးဖြစ်ပါတယ်ဟုတ်ပါတယ်ဟုတ်ကဲ့ပါအဲ့လိုပဲဒီအမောက်သိပြီးတောင်းပန်တာကိုခွင့်လွှတ်ပေးခြင်းဟာလည်းကျွန်တော်မင်္ဂလာတစ်ပါးပဲဖြစ်ပါတယ်ဟုတ်ကဲ့ပါဗျာဘာလို့လဲဆိုတော့ကျွန်တော်ဒီရေပွဲစာတော်ကတော့ထူကြပါတယ်ဘာလို့လဲဆိုတော့ဒီကအခက်အခဲတွေတင်ပြခြင်းမဟုတ်ဘဲနဲ့အခုလိုမျိုးပေါ့နော်သူအနေနဲ့တောင်းပန်စာကိုပြပထားဖြစ်ပါတယ်ဟုတ်ကဲ့ပါဒါကြောင့်မို့လဲသူကျူးလွန်ခဲ့မိတဲ့ဒီပေါ့နော်ကိုတီဟကိုကိုနေပေါ့နော်တခြားအဖွဲ့သားတွေလည်းဒီကျွန်တော်တို့အခုတက်ဆက်ပေးလိုက်တဲ့ VOB မှာတဆင့်ကိုအေးမင်းအောင်ရဲ့တောင်းပန်စာကိုကြားသိလိမ့်မယ်လို့ကျွန်တော်တို့မျှော်လင့်ပါတယ်ခင်ဗျာဟုတ်ကဲ့ပါရှင်အကြောင်းဆက်လက်ပြီးတော့လည်းပြည်သူတွေပေးပို့ထားတဲ့ရေမွေးစာတွေကိုတင်ပြပေးချင်ပါသေးတယ်ဟုတ်ကဲ့ပါဒါဆိုကလျာဆက်ပြီးတော့ဖတ်ပြပေးပါအောင်နော်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါအခုတကရေမွေးစာပေးပို့ထားတာကတော့မင်းလာမျိုးစက်မှုမြတ်တာရက်ကွက်အမှတ်30မှာနေထိုင်နေရင်းနှီးစိမ်းတွန်းတိမ်လုပ်ငန်းရှင်ကိုကျော်ကျော်ထွန်းထွန်းနေပြီးတော့ရေမွေးစာပေးပို့ထားပါတယ်ဟုတ်ကဲ့ပါဘယ်လိုများရှိသားထားလဲခင်ဗျာဟုတ်ကဲ့ပါရှင်သူရေးသားထားတာကတော့အဲဒါခင်ဗျာမကွေးတိုင်းဒေသကြီးမင်းလာရေနံပေါ်မှာမြို့နယ်အခွန်ဦးစည်းရုံးကရေနံစိမ်းတွန်းတိမ်လုပ်ငန်းရှင်များအပေါ်အမျက်ခွန်ကောက်ယူခြင်းကုန်သွယ်လုပ်ငန်းခွန်တို့သာမကဘဲအပူကြီး 9,000 ကျပ်ပါပေးနေရတဲ့အဖြစ်ပေါ်မှာသက်ဆိုင်ရာများသိစေရန်တင်ပြလိုက်ပါရခင်ဗျာဆိုပြီးတော့အစကြီးရေးသားပေးပို့ထားပါတယ်ဟုတ်ကဲ့ပါဆက်လက်ပြီးတော့ဖတ်ပြပေးပါဦးနော်ဆက်လက်ပြီးရေးသားထားတာကတော့မင်းလာမြို့နယ်အတွင်းကရေနံမော်မှာရေနံစိမ်းအများအပြားထွက်ရှိတဲ့အတွက်ရေနံစိမ်းတွေကိုမုံရွာတို့အေရီတိုင်းတို့အခြားဒေသတွေကိုတည်ယူပို့ဆောင်ရပါတယ်။ရေနံစိမ်းတွေတည်ယူတဲ့နေရာမှာနိုင်ငံတော်အတွက်ပြည်တော်အခွန်ဦးစီးဌာနကိုတပေပါလျင်ကုန်သွယ်လုပ်ငန်းခွန်ကျပ်2500အမျက်ခွန်600စုစုပေါင်း3100ကျပ်ပေးဆောင်ရပါတယ်။ဘောက်စာကတစည်းတည်ရင်ပေပါအလုံး50ဆန့်ဘောက်စာနဲ့ပေပါအလုံး80ဆန့်ဘောက်စာရဲ့လို့နှစ်မျိုးရှိပါတယ်။
ပေပါ90စမ်းဘောက်စာကားနဲ့တယ်မယ်ဆိုရင်ကုံသွေးခွန်းနဲ့အမျက်ခွန်စုစုပေါင်းကားတစ်စီးအတွက်35,500ကျပ်ပေးဆောင်ရပါတယ်ပေပါ80ဘောက်စာနဲ့တင်မယ်ဆိုရင်တော့အခွန်စုစုပေါင်း24,800ကျပ်ပေးရပါတယ်။စီဘောက်စာကားတွေတစ်နေ့ကိုအစီ40နဲ့50ကျပ်သယ်ဆောင်ကြရပါတယ်။အခွန်ကြီးတွေကိုကားမထွက်ခင်မင်းလာမြို့နယ်အခွန်ဦးစီးဌာနရုံးကိုချက်လန်ဖြတ်ပြီးတော့ပေးဆောင်သွားရပါတယ်။အခွန်ပေးသွင်းတဲ့ပြေစာဖြတ်တဲ့နေရာမှာစာရွက်စာတမ်းကြီးဆိုပြီးအပိုကြီး5,000ကောက်ခံပါတယ်။ဘောက်စာတစ်စီးကို5,000ကျပ်ပေးရတဲ့အတွက်တနည်းကိုအစီ40ကနေ50အထိတည်ဆောင်နေရလို့ရုံးရဲ့အပိုးဝင်ငွေဟာတနည်းကို2,000ကနေ2,000ခွဲအထိရရှိနေပါတယ်။ဒီပမာဏဟာရုံးတရုံးအတွက်စာရွက်စာရန်ကြီးခေါင်းစဉ်နဲ့ဆိုရင်တော့အလွန်များတဲ့ပမာဏဖြစ်နေပါတယ်။လုပ်ငန်းရှင်တွေအနေနဲ့5,000ကျပ်မဟုတ်ဘဲနဲ့900ကျပ်လောက်ဆိုရင်တော့စေတနာလည်းရှိပါတယ်။တောင်းဝင်လဲမလေးပါဘူးအပိုကြီး5,000ကျပ်ဆိုတာကများနေတဲ့အတွက်ချက်လန်ဖြက်ခွှတ်ချပေးတဲ့ညောင်းကိုတက်ဆိုင်ရများသိနိုင်ရင်ကြံပြလိုက်ပါရခင်ဗျာဆိုပြီးတော့ဒီမင်းလာမြို့ပါနေထိုင်တဲ့ရေနံစိမ်းတွန်းတိန်လုပ်ငန်းရှင်တို့ဖြစ်တဲ့ကိုကျော်ထွန်းကနေပြီးတော့ရင်ဖွင့်စာပေးပို့ထားပါတယ်ဟုတ်ကဲ့ပါဒါတော့ကိုကျော်ထွန်းနေကိုကျော်ထွန်းနေနေပေါ့နော်ဒီပေါ်စာကားတွေနဲ့တည်တဲ့ခါမှာကုံသွဲခွန်းနဲ့အမြက်ခွန်းပေါ့နော်ဒီပေးရတာနဲ့ပတ်သက်ပြီးတော့ဒီ short chat ပေးဖို့တော့သူဒါမြစ်တရခံလာတာဖြစ်ပါတယ်ဟုတ်ပါတယ်ဟုတ်ကဲ့ပါဆိုတော့ကျွန်တော်တို့ရဲ့ဒီ Fight Shop ပဲပြည်သူတန်စီစီရနေပြီးတော့ကိုကျော်ကျော်ထုံးပေးဖို့လိုက်တဲ့ရှင်ဘွက်စာလောက်လည်းကျွန်တော်တို့ခုဖတ်ပြတင်ဆက်ပေးခဲ့ပြီဟုတ်ကဲ့ပါဒါကြောင့်မို့လဲကိုကျော်ကျော်ထုံးအပါဝင်မိဘပြည်သူများလည်းကျေးဇူးနဲ့တင်ပါတယ်ညီမလေးဟုတ်ကဲ့ပါကလေးအားကြီးဒါဆိုရင်ကျွန်တော်တို့လက်ထက်မှာအခုဆိုရင်တော့ရောက်ရှိနေတဲ့ရှင်ဘွက်စာပေါ့နော်ရှင်ဘွက်စာလာပြီးကုန်သွားပြီဒါဆိုကျွန်တော်မိဘပြည်သူများနှုတ်ဆက်လိုက်အောင်နော်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါစကင်းလေးစားပါတော့မိဘပြည်သူညီကောင်မတော်များခင်ဗျာကျွန်တော်တို့ခုရှာကူတင်ပြပေးကြတာကတော့ Voice of People ပြည်သူအသံစီစဉ်မဲ့ဖြစ်ပါတယ်ဒီစီစဉ်မှာမိဘပြည်သူညီကောင်မတော်များအနေနဲ့ကိုယ်နဲ့ကိုယ်ကြပါဝင်ပြီးတော့ရှင်ဖွင့်စာများကိုပေးပို့လိုတယ်ဆိုရင်တော့နိုင်ငံတော်ဖွံ့ဖြိုးတိုးတက်ရေးကိုထိခိုက်စေလိုတဲ့ရှင်ဖွင့်စာလာများတိုင်းရင်းသားစီးနှုံးညီညွတ်ရေးကိုပြတ်ပြားစေတဲ့ရှင်ဖွင့်စာလာများလူတူတယောက်အဖွဲ့အစည်းတစ်ခုခုကိုဖြစ်စေထိခိုက်စေလိုတဲ့ရှင်ဖွင့်စာလာများနဲ့မီဒီယာကျင့်ဝတ်နဲ့မကန့်ညီတဲ့ရှင်ဖွင့်စာလာများကိုပေးပို့ခြင်းမှာရှောင်ရှားပေးကြပါရန်အနုညွန့်နဲ့မေတ္တာရပ်ခံပါရခင်ဗျာအနေနဲ့ရဲ့ကမိဘပြည်သူညီကောင်မတော်များအားလုံးပေးပို့လိုက်တဲ့ရှင်ဖွင့်စာလာများကိုလည်းကျွန်တော်တို့ရဲ့ Fight for People ပြည်သူအသံစီစဉ်ရနေပြီးတော့ပိုက်လဲစွာနဲ့ကြိုဆိုလိုက်ပါရခင်ဗျာဟုတ်ကဲ့ပါပြပြရေးဒါကြောင့်ဒီကလျာရုရဲ့ Voice of People ပြည်သူ့တန်အစီအစဉ်ကိုရင်ဖွင့်စာများပေးပို့ခြင်းနဲ့မိဘပြည်သူတွေအတွက်လည်းဖုန်းနံပါတ်များကိုပြောပြပေးခြင်းပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါရှင်ဒီစီစဉ်ကိုရင်ဖွင့်စာများပေးပို့ခြင်းနဲ့ဆိုရင်တော့ဆက်သွယ်ရမယ့်ဖုန်းနံပါတ်များကတော့39939338459နဲ့39931393939တို့ပဲဖြစ်ပါတယ်အကယ်၍မိဘပြည်သူများအနေနဲ့ first နဲ့ပေးပို့ခြင်းနဲ့ဆိုရင်တော့ first number ကိုလည်းပြောပြပေးခြင်းပါတယ် first number ကတော့39939338449ပဲဖြစ်ပါတယ်ဟုတ်ကဲ့ပါကလေးအေးဒါဆိုရင်ကျွန်တော်စာလိုက်ကနေပြီးတော့ပြပို့ခြင်းနဲ့မိဘပြည်သူညီကောင်မတော်များတော်စာလိုက်တက်တာမှကိုပြောပြပေးခြင်းပါတယ်စာလိုက်တက်တာမှ421 up to date channel ကိုလိမ့်မှုပြီးတော့ပြပို့ရှိသားနိုင်ပါတယ်တကယ်လို့မိဘပြည်သူများအနေနဲ့အီးမေးလ်နဲ့တက်ဆက်ပြပို့ခြင်းနဲ့ဆိုရင်တော့အီးမေးလ်လိပ်စာမှကိုကျွန်တော်ပြောပြပေးခြင်းပါတယ်အီးမေးလ်လိပ်စာမှ up to date ch@gmail.com ကိုပြပို့ရှိသားရှင်းဖွင့်နိုင်ပါတယ်ခင်ဗျာဟုတ်ကဲ့ပါရှင်ဒါကြောင့်ဒီစီစဉ်ကိုရင်ဖို့စာများပေးပို့ခဲ့ကြရတယ်မြန်မာနိုင်ငံအနှံ့ပြမာနေထိုင်ကြတဲ့မိဘပြည်သူညီကောင်မောင်မောင်များအလုံးကိုကျေးဇူးတင်ပေးတင်ရှိပါတယ်မိဘပြည်သူညီကောင်မောင်မောင်များအားလုံးလည်းစိတ်ချမ်းသာခြင်းကိုယ်ကျေးဇူးတင်ပါခြင်းနဲ့ပြည့်စုံကြပါစေကျေးဇူးတင်ပါတယ်ခင်ဗျာ